ချင်းကနေသောဘဝဖြူနှစ်ဆောင်ပြိုင်အိမ်ကြီးအရေးရသစ်ပင်ကြီးတွေနဲ့မြေကမ်းနားမှာရှိခဲ့တယ်။အင်မတန်ချမ်းသာတဲ့မိသားစုနေခဲ့တယ်။သားတွေသမီးတွေအများကြီးတစ်တင်တဲ့ GMC ကားကြီးတွေတစ်ခွဲစင်တွေအများကြီးအဲ့ဒါကိုငယ်ဘဝကမြင်ကွင်းတွေပေါ့။ကြက်တည်ရှိတဲ့ရုတ်ချောချောအင်ရှင်ကြီးမေဟာကောင်းမှာပဝါဖြူလေးစီးပြီးဝီလီချစ်ကလေးကိုကိုယ်တိုင်မောင်းခဲ့တာအမှတ်ရပါသေးတယ်။တနေ့တော့အဲ့ဒီအိမ်ကြီးကိုဧည့်သည်တယောက်ရောက်လာခဲ့တယ်။ခက်ပိန်ပိန်ပါပါအဲ့ဒီအမျိုးသမီးဝရန်တာကနေလူလူကိုမိန်ကွန်းပြောခဲ့တယ်။ကြံရီတောက်ချင်တယ်ဆိုလို့ကြံရီဝယ်တိုက်တော့တငုံလောက်တောက်အပြီးမှကျမအကြောင်းသားလေးတွေအတွက်မပါပါလားဆိုပြီးဖန်ခွက်ကိုစပွဲပေါ်ပြန်ချခဲ့တယ်။သူចောင်းသားလေးတွေအတွက်ကြံရီမရလို့ဘီးလက်ရီသွားဝယ်လာပြီးတိုက်တော်မှခုနကတောက်လက်ဆကြံရီခွက်ကိုပြန်မော့တယ်ည10နာရီလောက်မယ်အဲ့ဒီအမျိုးသမီးပျောက်သွားလို့ဒေါင်းတောက်အောင်လိုက်ရှာကြတော့လာတာတာမယ်တယောက်ထဲမြစ်ထဲရေစင်းကူးနေတာတွားတွေ့လို့ပြောမစုံဖြစ်ခဲ့ရဘူးတယ်အင်ရှင်တွေကဧည့်သည်အတွက်အင်မတန်ဂုဏ်ယူဝမ်းမြောက်ခဲ့ကြတယ်ဧည့်သည်ပြန်ပြီးမကြပါဘူးစစ်ထောင်လမ်းရေးတွေဟာအဲ့ဒီမိသားစုကိုဒုက္ခပေးတော့တာပါပဲတားကြီးလှုပ်သူရှင့်နေဟာဝရန်ပြေးတမီးနှစ်ယောက်လဲပြေးနောက်ဆုံးကြီးမေနဲ့သူ့ယောက်ျားပါထွက်ပြေးပျောက်ဆုံးအိမ်ကိုချိတ်ပိတ်စင်တွေ GMC ကားကြီးတွေအကုန်သိမ်းနှစ်အနှဲငယ်အတွင်းကြီးမေရဲ့ယောက်ျားဟာရန်ကုန်မှာမထင်မရှားကွယ်လွန်လို့တူတူတိတ်တိတ်ကြိုလိုက်ရတဲ့ကိုအိမ်ပြန်နိုင်သူတို့အိမ်ကြီးကိုတွားတွားငေးကြည့်ရင်ပျော်စရာကောင်းတဲ့မိသားစုလေးတစ်ခုကိုပြန်မြင်အောင်ကြည့်ပြီးစိတ်မကောင်းဖြစ်ဘူးတဲ့မင်းညားကကိုမင်္ဂလာတောင်ညွန့်ပဲရောက်သွားတယ်ညစ်ဆုပ်ဆုပ်တိုက်ခန်းလေးတစ်ခုတည်းကအဖွားအိုပိန်ပိန်လေးတယောက်ကိုတွားတွေ့တယ်သူ့ဘေးမှာမြေးမလေးတယောက်ကလွဲပြီးဘသူမှမရှိဘူးဝါချင်းချင်းမီလုံးလေးအောက်မှာကျွန်တော်ကိုမှတ်မှတ်မိတယ်လို့ပဲစိုက်ကြည့်နေခဲ့တယ်ကောင်းမှာပဝါဖြူစီးပြီးချစ်ကားမောင်းတဲ့အခါလူတိုင်းကငေးကြည့်ခဲ့ရတဲ့ကြီးမေဩဇာအင်မတန်ကြီးခဲ့ဘူးတဲ့တထေးကလေးကြီးရဲ့လက်ချောင်းတွေကိုကျွန်တော်စုပ်ကင်ထားမိတယ်ကျွန်တော်ငယ်ဘဝမှာမြင်ခဲ့ဘူးတဲ့သူတို့မိသားစုအကြောင်းပြန်ပြောင်းပြောပြတော့သူ့မျက်နှာမှာဘာမှမပြောင်းမှုရဲ့ငါအန်နယ်ဒီကိုမဲထဲခဲ့တယ်တိလားတဲ့အဲ့ဒါပြောပြီးတာနဲ့နန်းရံဘော်ကသူ့ယောက်ျားရဲ့ဓာတ်ပုံအဟောင်းကြီးကိုတွေ့တွေ့ချင်းငေးနေတော့တာပါပဲ။ပါပီယွန်